aioentbyhein channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ cctv ကနေဖမ်းမိခဲ့တဲ့တေးရီအကြောင်းကိုအပိုင်းနဲ့အနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နံပါတ်1 Mr. Freeze တရားဝင်ပူးနေတဲ့အယုတ်တွေအသက်ရှိနေတဲ့လူတော်ထင်ရတဲ့အယုတ်တွေကိုမမြင်ဘူးရင်တော့ကြားဘူးကြမယ်ထင်ပါတယ်ဒီဇက်ကားတွေကလို့ပေါ့ဒီအယုတ်ကောင်ကို Mr. Freeze လို့ခေါ်ပြီးဒုတိယကမ္ဘာစစ်မှာဂျာမန်နေဖမ်းဆီးထားတဲ့အကျဉ်းတောင်တွေမှာဖျော်ဖြေဖို့တုံးခဲ့ကြတာပါသူကိုဖတ်တီးခဲ့တဲ့သူကလည်းစစ်သုံးဘက်တဦးဖြစ်ပြီးအမေရိကန်နိုင်ငံသားတယောက်ပါ Mr. Freeze ကိုပြုတ်လောက်ခဲ့တဲ့သူကတော့ဂျာမန်စစ်သားတွေရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်ဒါကလည်း1945ခုနှစ်စစ်သုံးဘက်စခန်းမဖြတ်ခင်နှစ်ပတ်အလိုမှာမှဂျာမန်စစ်သားတွေကစစ်သုံးဘက်တွေကို400မြေလောက်ကိုအတင်းအဓမ္မစေခိုင်းပြီးမလုံလို့အသက်ခံခဲ့ရတာပါဒီလိုဖန်တီးသူတည်ဆုံးသွားတော့ဖန်တီးသူရဲ့ဝိညာဉ်ဟာဒီအယုတ်ထဲမှာပဲကင်းအောင်နေတယ်လို့အများကယုံကြည်ကြပါတယ်ဒီမစ္စတာဖရီးစ်အယုတ်ရဲ့ကြံရှိနေတဲ့ကောင်းကသူ့ဘာသာသူလုံနေရဲဆိုပြီးကောလာဟာရတွေထွက်နေပြီးမဲ့တက်တည်မရှိခဲ့ပါဘူးဒါပေမဲ့လည်း2009ခုနှစ်6လပိုင်း19ရက်နေ့ညမှာတော့ CCTV ကနေရှင်းရှင်းလင်းလင်းကြီးကိုဖမ်းမိခဲ့ပါတယ်မစ္စတာဖရီးကစိုင်ကိုနဲ့မျက်လုံးကိုတုံးပြီးတကားဖွင့်လိုက်သလိုပါပဲမျက်လုံးသားလေးမှာတီတီချာချာလေးကြည့်ကြည့်ပါအယံကိုတက်သိမ်းထစရာကောင်းလာပါတယ်ဒါဒီမဟုတ်ပဲဗဇက်လေးလှုပ်လာပါသေးတယ်တေချောင်ပြောရရင်ဒီရုပ်ထဲမှာဘာခွေးသွားစိတ်လေးမှမပါပါဘူးတကယ့်ကိုအယုတ်ကြီးတက်တက်ပါနောက်တစ်ခါမျက်လုံးကြီးပြန်ပြူးလာတော့တကားကအရှင်ပြင်းပြင်းနဲ့ထွက်ပွင့်သွားပြန်ပါတယ်ဗဇက်တွေထက်လှုပ်လာပြန်ပါတယ်တကယ့်ကိုကြောက်စရာကြီးဗျာတော်နေရင်ကိုတက်သိမ်းမှာထားပါလေအဲ့ဒီနောက်ပိုင်းမစ္စတာဖရီးကိုထည့်ထားတဲ့အမှတ်ပေါင်းချောင်ကိုတန်ကျိုးနဲ့ပတ်ပြီးတော့ပါခတ်ထားလိုက်ပါတော့တယ်တကယ်လို့ Chains Play တို့ Brams From The Void တို့ထဲကလို့မန်တေးကထွက်လာပြီးလူလိုက်တက်နေအခက်သားပြိသက်ကြီးတို့ရောဒီအယုံနဲ့ပတ်သက်ပြီးဘယ်လိုမြင်ကြလဲကိုမမတစ်ချက်ရေးသွားပြီးခဲ့ကြပါဦးနံပါတ်1တယောက်တည်းစကားပြောနေတဲ့ဝန်ထမ်း2022ခုနှစ်ကဖြစ်သွားခဲ့တဲ့ကိစ္စပါဒီကိစ္စမှာစေယုံမှာလုံချုံရင်းဝင်တာကညာဘက်တယောက်တည်းရှိနေတော့ရှေ့တကားဘက်ကရုတ်တရက်ပွင့်သွားတယ်တကယ်တော့ကျွန်တော်တို့ကဘာမှမတွေ့ပါဘူးဘာမှမရှိပဲတကားဘက်ပွင့်သွားတယ်ဆိုလို့ပုံမှန်ဆိုရင်လက်မှာဆိုပေမဲ့လုံချုံရင်းဝင်တန်းကတော့ထပြီးဂျူနာလီတော့ကစောက်တုံးနဲ့ဧည့်သည်တယောက်ကိုလိုအပ်တာမင်းနေတယ်လို့ကိုမေးပြီးကျိုးပါဖြုတ်ပေးလိုက်ပါတယ်ဒီလောက်ကတော်ပါသေးတယ်အနောက်နာလီလေးရောက်ရောဝီချဲတစ်ခုကိုပေးတယ်လို့လုံနေပါသေးတယ်မနက်ရောက်လို့ပြန်မေးကြည့်မှ security ဝန်ထမ်းကအဖွားကိုတယောက်လာလို့နာမည်မှတ်ပြီးမေးမြန်းနေတာပါအဖွားကအခန်းထဲမှာယူစရာလေးကြံခဲ့တယ်လို့ပြောပါတယ်အခန်းထဲဝင်သွားပြီမဲ့တော်တော်နဲ့ပြန်မထွက်လာတော့လို့တွားကြည့်မှဘယ်သူမှမရှိတော့ပါဘူးဆိုပြီးပြောလာတာပါသူဆန်းနာကမနစ်တနစ်ကပဲအဲ့ဒီအခန်းထဲမှာအဖွားကိုတယောက်ဆုံးသွားတာဖြစ်ပြီးဆုံးသွားတဲ့အဖွားကိုနာမည်နဲ့လုံချုံကြီးကောင်လေးမှတ်ထားတဲ့နာမည်ကတူနေတာပါအော်ပြိသက်ကြီးတို့ကဘယ်လိုထင်ကြလဲကမ္ဘာမှာရေးပေးခဲ့ကြပါဦးနံပါတ်3ကလေးကိုအနောက်ကနေတွန်းလိုက်တဲ့ပြင်2022ခုနှစ်မှာတန်နီဆစ်မှာနေတဲ့အမျိုးသမီးအက်ရှီစကော့ကသူ့အိမ်မှာမူမမနာဖြစ်နေတယ်ပြောလာပါတယ်သူမအိမ်ရဲ့ CCTV တခုကကလေးကိုကြည့်လိုက်မိရင်တော့တော်တော်လေးကိုအံ့ဩမင်သက်သွားကြမှာပါကလေးကဝရားထိုးလေးလက်နှချောင်းထောက်ပြီးသူ့အဖေကိုအတန်ပီးနေတာကိုတွေ့ရမှာပါသူ့အဖေကပြန်လဲကြည့်ပြီးတော့မကြပါဘူးကလေးကလေးပေါ်နည်းနည်းမြောက်တက်သွားပြီးအရှိကိုသောက်ထိုးလိကျသွားပါတယ်။ကလေးကလည်းဘာဖြစ်မှမသိတဲ့ပုံစံနဲ့သူ့အနောက်ကိုတော့ပြန်ကြည့်လိုက်ပါသေးတယ်။ကလေးကခုန်ပဲခုန်လိုက်တာများလား။ဒါမှမဟုတ်အနောက်ကနေတစ်ခုခုကများတွန်းလိုက်တာများလား။နံပါတ်၄တရေပူထားတဲ့ပစ္စည်းအများဆုံးရှိတဲ့နေရာ။ဝီချဲတွေကလထိုင်းတွေဆိုတာအတန်ဆန်းသူတွေထိုင်ဖို့ပန်းဖြေဖို့ပြုလုပ်ထားကြပြီးရိုးရိုးဝီချဲတွေကတော့သူ့ဘာသာသူမရှိချားနိုင်ကြပါဘူး။ဘူမဟာနီဘရာစကာကနယူးဇီလန်အော့ရှဲရူမှာ2020ခုနှစ်ကအသေးချပတ်မိလိုက်တဲ့ CCTV မှတ်တမ်းတစ်ခုရှိပါတယ်။ဝီချက်ကလတ်တိုင်းတလုံးကသူ့ဘာသာသူလဲ့နေတော့ကိုတွေ့ကြလာပြိတကြီး။ဒါကလောဘိတ်ခန်းထဲမှာဖြစ်လို့လေးချောင်းဖြစ်တယ်ဆိုတာမျိုးလည်းမဖြစ်နိုင်ပါဘူး။ပြိတကြီးတို့ပဲစဉ်းစားကြည့်ကြပါတော့ဗျာ။နံပါတ်5ညာအိဝတ်စုံနဲ့အဖွားအုပ်စီဂျိုအီးနဲ့အမာရခီတို့စုံတွဲကမွန်နီဆိုတာကနေစီးပွားရေးကိစ္စတစ်ခုကြောင့်အိမ်အစ်စ်ကိုရောက်နေကြပါတယ်။ဒါပေမဲ့သူတို့နေခဲ့တဲ့အိမ်အဟောင်းမှာလုံခြုံရေးအတွက် CCTV တွေတက်ခဲ့ပြီးမှထွက်လာကြတာပဲ။မထင်မှတ်ထားတာက CCTV ကနေမယုံနိုင်စရာကောင်းလို့တဲ့အရာတစ်ခုကိုညဝါးထင်တွင်တွေ့မြင်လိုက်ရတာပါပဲ။ဒီမတိုင်ခင်က
ပဝင်းကျင်ကလည်းတတိပိတ်ခဲ့ကြပြီမဲ့သူတို့ကအယုံကြည်မရှိလို့အမှုမဲ့အမတ်မဲ့တာနေလိုက်ကြတာပါနှစ်ထောင်နှစ်ခုနှစ်မတ်လမှာCCTVထဲမှာညာအိတ်ဝတ်စုံတဲ့အဖအိုကြီးတယောက်ကအခန်းထဲကနေထွက်လာတာကိုတွေ့ကြမှာပါကျောင်းလေးတွေကလည်းဒီအဖအကြီးရိတ်ကိုကြောက်လို့ရှင်းတောင်းနေနောက်မှာပုန်းနေကြပါတယ်သူတို့စုံတွေကတော့တယောက်တန်နဲ့လာလာချင်းစောင့်နေထွင်းဆိုသလိုတော်တော်သုံးလုံးသွားမယ်ပုံပါပဲ
Handon Center Langa Corporation Lama Shire Blue House Pia Sema Natana Setakuni Lama Chipa Kerago CCTV got Madante Navare Pia Tauni and Ludia Bima Pia Quatqua Pishinirago Pijamaba Dicogo Pudumale Matibene Tubata to Motuavaria Degale Pia Bubaretine Pia Tauchin Lancer Light Up Timaba Guccini de Tema Damaka Lule Nepaile ตรีท้าวเนาะสิกเซบีอลุขึ้นนี่โอเมนัมเบอร์คอนอยุธมิกลีดิกาบลุอัคคะแค่เว้ยชื่อนี่ชื่อนี่บลุอเฉยนี่မျိုးเว้ยย่องนี่ย่องนี่กลีกาတော့กลีပါပဲแวนบีสแฟนนี่ပြောတယ်လို့ลูฟี่อิสจัสลูฟี่ဆိုတယ်လို့ပြောဗျာအင်္ဂလန်မှာရှိတယ်ရှေးအောင်ပစ္စည်းเนี่ยအယုတ်ရောင်းနေဘန်စလီအန်ဒီစန်တာမှာ 2019 ကိုပြန်စစ်ပြီးတွေ့တာပါအယုတ်လေးကငင်းငင်းလေးရှိနေရပါနဲ့နည်းနည်းလေးလှုပ်လာပြီးအောက်ကိုခုန်ချလိုက်သလိုကိုကြာသွားတာပါဒီအယုတ်ကိုတခုခုကမြတ်တက်စီးနေတာလားတကယ်ဆိုရင်တော့ဒါကလေးတရေပဲဖြစ်ပါလိမ့်မယ်မိစေတို့အမြင်ကိုလည်းပြောပြသွားခဲ့ကြပါဦးနံပါတ်8 ဖလက်စ်ကအပြင်မှာရောက်လာတဲ့လူတော်ထင်ရပါတယ်ဒုတိယကကားလမ်းဖြတ်ကူးနေခြင်းပထမကားကိုဖြတ်ပြီးမှညက်ွယ်ကနေကားသည်အရှိန်နဲ့ရုပ်ရည်ထွက်လာတဲ့အခါလန့်သွားပါတယ်ဒါပေမဲ့ဘေကလာမဲမသိတဲ့အလွန်လင်းတဲ့လူတယောက်ကသူ့ကိုလမ်းတစ်ဖက်ကိုရောက်အောင်ပို့လိုက်တော့အကုန်လုံးကကြောင်တောင်တောင်နေဖြစ်ကုန်ကြပါတယ်ကဲပြီးတဲ့သူကတော့လူတိမကန့်ကျင်မှုထင်ပါတယ်တခါတည်းထွက်သွားပြီးကာသမာရီနဲ
ဒီနေ့ကျဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုဒီနေ့နေ့တိကျလေးမယ်လို့ထင်ပါတယ်။နောက်တစ်နေ့ပါလေဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုညခုနှစ်နာရီတိုင်းမှာတင်ဆက်ပေးနေအောင်ပါမယ်။Subscribe နဲ့ Notification Bell ကိုနှိပ်ပြီး Channel လေးကိုစောင့်ကြည့်သွားနိုင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။ကျွန်တော်ကတော့ဟင်မြတ်သူပါ။